အားလုံးပဲမင်္ဂလာပါရှင်။ဆရာကဒီနေ့ဆေးဘာအက်အွန်လိုင်းစီနီမာအက်ပလီကေးရှင်းအကြောင်းကိုမိတ်ဆက်ပေးမှာဖြစ်ပါတယ်ရှင်။ဆေးဘာအက်အက်ပလီကေးရှင်းမှာရုပ်ရှင်ဇာတ်ကားတက်တွေ၊ဇာတ်လမ်းတွေတက်တွေကိုမိမိတို့ရဲ့မိုဘိုင်းဖုန်းသို့မဟုတ်တက်ဘလက်တွေမှာလွယ်ကူစွာကြည့်ရှုနိုင်အောင်ဖန်တီးပေးထားခြင်းဖြစ်ပါတယ်ရှင်။ ဆေးဗာအက်အက်ပလီကေးရှင်းကိုအန်ဒရိုက်ဖုန်းများတွင်ဂူဂယ်ပလေးစတိုးမှာဒေါင်းလုဒ်ဆွဲနိုင်ပြီးတော့iOS ဖုန်းများတွင်တော့အက်စတိုးကနေဒေါင်းလုဒ်ဆွဲပြီးရယူနိုင်ပါတယ်ရှင်။ဂူဂယ်များတဲ့ဖုန်းတွေကိုတော့ဝက်ဘ်ဆိုက်ကနေဒေါင်းလုဒ်ဆွဲပြီးရယူနိုင်ပါတယ်ရှင်။ဆေးဗာအက်အက်ပလီကေးရှင်းကိုမိမိတို့ဤမိုဘိုင်းဖုန်းနဲ့တက်ဘလက်များတွင်ဒေါင်းလုဒ်အန် install လုပ်ပြီးတော့အက်ပလီကေးရှင်းနဲ့ဝင်လိုက်တာနဲ့အကောင့်ဖွင့်ဖို့လိုအပ်ပါတယ်ရှင်။အခုဖုန်းနံပါတ်၊အီးမေးလ်သို့မဟုတ် App ID Facebook အကောင့်တစ်ခုခုဖြင့်အလွယ်တကူပြန်လည်ပြုလုပ်လို့ရပါတယ်ရှင်။ဖတ်စွာလေးနှိပ်ပြီးတာနဲ့ ရုပ်ရှင်ကိုကြည့်ရှုလို့လည်းလက်မှတ်ဝယ်ယူရန်ကိုနှိပ်ရပါမယ်။လက်မှတ်ဝယ်ယူဖို့ရန်အတွက်KPay, WavePay, AYAPay, MPU ကတ်များနဲ့ပြပမှကြည့်ရှုလို့သူများအတွက်Visa ကတ်, Master ကတ်များဖြင့်ပေးချေလို့ရပါတယ်ရှင်။ရွှေရတော့အခုKPay ကိုအသုံးပြုပြီးဝယ်လိုက်ပါမယ်။သဘောတူပါသည်ကိုနှိပ်မယ်။လက်မှတ်ဝယ်ယန်နှိပ်လိုက်ပါမယ်။KPay ထဲကိုရောက်သွားပြီးKPay ပင်ကိုနှိပ်လိုက်တာနဲ့ ဝယ်ယူတာအောင်မြင်ပြီးဝယ်ယူရနေရာမှာကြည့်ရှုရန်ပြောင်းသွားပြီးဒါရိုက်ကြည့်ရှုခြင်းတို့ဒေါင်းလုဒ်ဆွဲခြင်းကိုပြုလုပ်နိုင်ပါပြီ။ရုပ်ရှင်ကိုဒေါင်းလုဒ်ဆွဲရန်မိမိကြိုက်တဲ့ resolution နဲ့ဒေါင်းလုဒ်ဆွဲလို့ရပါမယ်။ဒေါင်းလုဒ်ဆွဲပြီးသားရုပ်ရှင်များကိုမိမိဖုန်းထဲမှာ60ရှစ်နာရီအတွင်းတင်ထားလို့ရပြီးတော့အလွယ်တကူကြည့်ရှုနိုင်မှာဖြစ်ပါတယ်ရှင်။ကျေးဇူးတင်